မန္တလေးကန်တော်နတီစေယုံကကိုဗစ် -19 အတည်ပြုလူနာနံပါတ်6ကိုတတိယအကြိမ်ဓာတ်ခွဲနမူနာစစ်ဆေးတဲ့အခါမှာရောဂါပိုးမတွေ့ကြောင်းသိရတယ်လို့မန္တလေးအထွေထွေရောဂါကုစေယုံကြီးကဒုတိယစေယုံအကြီးဒေါက်တာခင်ကျော်ကပြောပါတယ်။ Positive ဒုတိယကြိမ် Negative ကိုတတိယကြိမ်မှာ Negative ထွက်တဲ့အခြေအနေတွေပဲပါညွှန်ကြားတယ်။နံပါတ်6လူနာဟာအမေရိကန်နိုင်ငံသားခံယူထားတဲ့မြန်မာလူမျိုးအသက်33နှစ်အရွယ်အမျိုးသားတစ်ဦးဖြစ်ပြီးအမေရိကန်နိုင်ငံကနေမြန်မာနိုင်ငံရန်ကုန်မြို့ကိုမက်ဆလာ16ရက်ကပြန်လေရောက်ရှိလာခဲ့တာပါ။ အေး NAO မတ်လ22ရက်မှာဖျားတာချောင်းဆိုးတာနဲ့မောပန်းတဲ့လက္ခဏာတွေခံစားရတဲ့အတွက်မန္တလေးစေယုံကြီးမှာစေကုတ္တဖို့ပြသကြချိန်မှာ COVID-19 စောင့်ကြည့်လုနာဖြစ်တက်မှတ်ပြီးကန်တော်နတီစေယုံမှာကုသမှုဆက်လက်ခံယူရမှာတော့မတ်လ29ရက်မှာ COVID-19 positive လုနာနံပါတ်6အဖြစ်ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါအဲ့ဒီလုနာနံပါတ်6ဟာအခုလက်ရှိမှာတော့ကျမ်းမာရေးအခြေအနေကောင်းမွန်နေပြီးအောက်ဆီဂျင်တက်ဖို့မလိုတော့ဘူးလို့လည်းသိရပါဗျာ အိပလန်ရဲ့ညညပိုင်းအထိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးကူးစက်ခံထားရတဲ့လူနာဆွစုပေါင်း20ဦးရှိပြီးအဲဒီကလူနာတအုပ်ကတော့မူလအခံယောဂါလဲရှိနေတာကြောင့်တိတ်ဆုံးသွားပြီဖြစ်ကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်